ကိုဗစ်စထုတ်ထလိုင်းဟာမြန်မာနိုင်ငံကိုအခုနှစ်ဖေဖော်ဝါရီလမှာစတင်ရိုက်ခတ်လာခဲ့ပါတယ်။ဒီလိုရိုက်ခတ်မှုတွေကြောင့်နောက်ထပ်လော်ဒေါင်းတွေပြန်ချဖို့အတွက်ဆွေးနွေးတာတွေရှိခဲ့ပါတယ်။ပြီးခဲ့တဲ့နှစ်လပိုင်းတုန်းကအသေးအပြောက်များခဲ့ရတဲ့ကိုဗစ်တတိယလှိုင်းကနေတော့နလန်ထူဖို့ကြိုးစားနေတဲ့မြန်မာပြည်သူတွေဟာအခုအခြေအနေကိုဘယ်လိုရင်ဆိုင်နေကြရပါသလဲ။မပြောပြတော့ထင်ရပါလေဒီကာလဆိုတော့ဒီလိုပဲကိုကနည်းနည်းလေးဖြားရခါကျော်အော်ကိုဗစ်ဖြစ်တယ်လို့ပဲယူဆလိုက်ကြပါဘော။အခုကျွန်တော်ပတ်ဝန်းကျင်မှာလည်းဒီ4 wave ကြတော့မှတော်တော်များများဖြစ်ကြတယ်။ရားတယ်။ဟိုတော်တော်များအသိတွေဖြစ်ကြတယ်။ Low percent လောက်လဲဆိုတော့ရားရယ်ဟို 70% လောက်ကိုဖြစ်တယ်။ဘလိုရခံရလဲရလဲဆိုတော့အဲ့လိုကိုကူးပြီလို့စတန်တရားရှိရဲ့နေရာစပြီးတော့အဲ့လိုနာစီရယ်ချောင်းဆိုးရယ်ပေါ့နော်။ဒီကတော့အဲ့နှစ်ခုပါပဲအဲ့လိုဟိုအသက်ဟိုဟာတက်ရှူမွားရိုက်ပိုင်းလည်းမရှိဟိုနှစ်ရက်လောက်တော့ဖျားလိုက်တယ်ဖျားဟိုဖီဗာတက်ပြီးရောအဲ့လိုပေါ့အဲချမ်းလေအချမ်းတက်တယ်ပေါ့နော်အချမ်းတက်ပြီးရောအဲ့လိုတရက်ကတော့လုံးဝကလေးမှပဲလဲနေတယ်ဟိုဘာမှမလုပ်နိုင်ဘူးပေါ့နော်အဲအဲ့နေ့ပြီးွားတော့ကောင်းပါတယ်ဆေးရုံတွေမှာလူနာတွေပြည့်နေပြီးဆေးဝါးဈေးနှုန်းတွေကလည်းမကြုံစဘူးမြင့်တက်နေတာတွေကြောင့်လက်လုတ်လက်စားလူဒန်းစားတွေကတော့နှီးစက်ရာဈေးကန်းကိုသာအားကိုးနေကြရပါတယ်။အဲကိုဗစ်တော့ဒုက္ခလိုင်းစပြီလားဆိုတော့ငါတိုင်းပြောတော့စလည်းစပြီပေါ့။နည်းနည်းလေးကျော့လေကျော့လာပါတယ်။အခုဒီပိုင်းတော့အဲပထမပိုင်းတော့ဆယ်ရက်နှစ်ပတ်ဝန်းကျင်လောက်တော့တော်တော်ကျွန်တော်စီမှာလည်းလူများတယ်။လူနာနေထားတွေကလည်းဟိုအားလုံးဒီပါအရောက်တရက်ကို150လောက်ဖြစ်တဲ့ထဲမှာ120လောက်ဒီပါတော့ဒီ Omicron လက္ခဏာတွေနဲ့ညီတာပေါ့ဟိုစိုးစိုးရွားရွားမဟုတ်ပြင်တော့ညာလဲများသောအဖြစ်ကတော့ဟိုတုတ်ကွေးပေါ့တုတ်ကွေးလက္ခဏာပေါ့လူနားလဲအောင်ပြောမယ်ဆိုရင်တော့အဲ့လိုလက္ခဏာလေးတွေကတော့ပါတယ်ဒါပေမဲ့များသောအဖြစ်ကတော်တော်များများတော့ positive ထွက်ကြလေလူတွေတော့များတယ်အဲဒါပေမဲ့တုတ်ကွေးလောက်တော့အရင်ကြီးအစိုးရွားကြီးတော့မဟုတ်ဘူးပေါ့အဲလောလောဆယ်အခုဒီနေ့လိုအနေထားမျိုးနဲ့ပြောမှဆိုတော့နည်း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 တော့ကျော့လာပါပြီနည်းနည်းပါပါတော့ကြံသေးတာပေါ့အဲ့ဒါတွေတော့ကျွန်တော်တို့နည်းနည်းတော့ထက်ကြည့်ပြီးနေရသေးတာပေါ့ဒါပေမဲ့အားလုံးဒီပါတော့လာလိုက်တိုင်းမှာစမ်းပြီးတိုင်းမှာမေးတာအဲ့တခုပဲအားလုံးမေးကုန်အောင်အဲ့တူတူပဲဆရာကျွန်တော်ကိုမီကရွန်ဖြစ်နေပြီလားကျွန်တော်ကိုဗစ်ဖြစ်နေပြီလားမေးကြတယ်လူတိုင်းအဲတယောက်နဲ့တယောက်တော့မတူးပေါ့တချို့ကျတော့လည်းအမှန်တိုင်းပြောလို့ရတဲ့အနေထားဆိုရင်တော့ဒီချာရှင်းပြရတာပေါ့အဲဒါပေမဲ့လည်းတချို့လည်းမဟုတ်တော့လည်းမဟုတ်ဘူးစင်တန်လေးတွေကကျော့တယ်ကျော့တဲ့ခါကျတော့သူ့အထိုက်လျော့ပေါ့သူအဲရှော့ရှော့ပေါ့ပေါ့လေးတော့ပြောရတာပေါ့အရန်ရှားပါတယ်အခုဒီ4th wave အနေထားမျိုးမှာတော့တတော်ရှားတယ်ကျွန်တော်နှစ်ပတ်လောက်မှာလူနာဦးရေပြင်းပြကျွန်တော်မရှိဘူးဆိုတရက်ကို100လောက်ဆိုရင်ပဲတတော်များတယ်ထောင်ချီပြီးကျွန်တော်မှရှိတယ်ဘာလို့လဲဆိုတော့ဖြစ်တော့အကုန်လုံးဒီပါအိမ်သူအိမ်သားတိုင်လုံးဆို4ယောက်ရှိရင်4ယောက်ဖြစ်တယ်6ယောက်ရှိရင်6ယောက်ဖြစ်တယ်အနေထားဆိုတော့အဲ့လောက်ဒီပါများတော့အဲ့လောက်ဒီပါကြည့်ရတယ်ဒါပေမဲ့လည်းအန်တီဗိုင်းရပ်သုံးရတဲ့လူဆိုတာလက်ချိုးရည်လို့ရတယ်10ခန်းလောက်ပဲစိုးစိုးကဘူးမှမရှိဘူးအိုမီကရွန်ကူးစက်ရင်ပြင်းထန်တဲ့လက္ခဏာတွေမခံစားရတာကြောင့်ကာကွယ်ဆေးထိုးထားတဲ့သူအများစုကယောဂကူးစက်ခံရမှာကိုသိပြီးတော့မစိုးရိမ်ကြတော့ပါဘူး။မင်းကဘာလဲ။ထိုးထားတယ်။ဘူစတာတစ်လုံးဆိုတော့ဟိုဟာသုံးလုံးထိုးထားပြီးပေါ့နော်။အဲ့လိုပြောမယ်ဆိုရင်တော့ mostly ပေါ့တရာလောက်အနေထားတွတ်မယ်ဆိုရင်တော့80လောက်ကတော့ထိုးထားပြီးသားတယ်။ second dose လောက်ဒီအားလုံးဒီပါထိုးထားကြတယ်။အဲတချို့တချို့လည်း third dose ပေါ့ booster third dose လောက်ဒီထိုးထားပြီးသား။အဲဒါပေမဲ့ထိုးထားပြီးသားလူလည်းတရာမှာ80လောက်ကပြန် positive ထွက်တယ်။အဲတခုပေါ့ထိုးထားတဲ့အချိန်အနေထားလေးနဲ့ဆိုတော့လက္ခဏာလေးတွေနည်းနည်းတော့လျှော့တာပေါ့။ fourth wave ကတော့ပြီးတယ်လို့တော့ဒီကြပြောလို့မရသေးဘူး။ဒါပေမဲ့နည်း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 မြင့်မြင့်မြင့်တော့ကြံသေးတာပေါ့ပြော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 ။ဟို third wave တော့ကတော့အပြီးလုံးကပြီးသွားတဲ့အချိန်မျိုးနဲ့တော့မတူဘူးပေါ့ဒီကောင်နည်းနည်းမြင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 ်းလေးကြံသေးတယ်နောက်တဝေးပြန်ဖြစ်ဖို့မဖြစ်ဖို့ကတော့အဲဒါတော့ကျွန်တော်လည်းအတိအကျပြောခတ်တယ်ကိုဗစ်ကူတာရေးအတွက်အသုံးပြုတဲ့ဈေးတွေကိုတင်သွင်းဖို့ခက်ခဲလာတာကြောင့်တချို့ဈေးတွေကဝယ်လို့မရသလိုတချို့ကတော့6လလောက်ဆောင်းရမယ်လို့ဆိုပါတယ်ဒီလိုအခြေအနေတွေကြောင့်ဝင်ဝင်နေတဲ့သူတွေအတွက်စေကူတာခွင့်ဟာလည်းခက်ခဲတစ်ထက်ခက်ခဲလာခဲ့ရပါတယ်။ဈေးဝါတော့ဒီ
third wave တော့ကတော့အကိုကဟိုဖြစ်ထားတဲ့အတွက်ဟိုအေကရေကဝယ်ထားတဲ့စီးရီရှိတော့အဆင်ပြေသွားတယ်ပေါ့အဲ့လိုပြောမယ်ဆိုရင်တော့ wave တောင်းကလည်းဈေးတွေတက်ကြတယ်ဈေးတွေလည်းတက်တယ်ဒေါ်လာဈေးတွေလည်းတက်တဲ့ပုံမှာဆေးတွေလည်းတက်တယ်အထူးသဖြင့်ကပြဿနာဟိုနိုင်ငံရေးလမ်းကြောင်းတွေပိတ်သွားလို့ဈေးတက်သွားတာများတယ်တော wave တောင်းဆိုကျွန်တော်လည်းတော့အခက်ခဲတွေ့တယ်၃ဘက်လောက်တီးပြီးကဈေးတွေကဘယ်လိုပြောရမလဲ backup လုပ်ထားတဲ့အနေနဲ့ကတော့ okay တော့ပေါ့အဲ့ဒီ၃ဘက်ပြေလောက်တဲ့နောက်ပိုင်းမှာကိုယ်လည်းမချမ်းတော့ရတဲ့နေရာဆွဲရတယ်ဆွဲရတဲ့ဈေးတွေလည်းအကုန်တက်တယ်တချို့တချို့ဆိုကျွန်တော်ယူနေတဲ့ company တွေပေါ့စီးရီကုမ္ပဏီတွေဆိုတော့တချို့ပိတ်သွားကြတယ်အခုဒီပြန်မခွင့်တဲ့ကုမ္ပဏီတွေအများကြီးရှိတယ်အဲအဲ့လိုမျိုးခက်ခဲနေတော့ကြုံရတာပေါ့ဒါပေမဲ့အခု4 wave အနေနဲ့ကြတော့စီးခတ်တာတို့စီးရှားတာတို့မျိုးတော့တိတ်တော့မကြုံအောင်ဒါပေမဲ့ဈေးကတော့အရင်ထက်တော့နှဆတော့တက်လာတာပေါ့အဲနောက်ပိုင်းအနေနဲ့ပြောရမယ်ဆိုရင်တော့4 wave ကတော့ထပ်ဖြစ်ဖို့တော့မရှိတော့ပေမဲ့5 wave အနေထားမျိုးကတော့ကြားနေတာပဲအခုတော့3 wave နဲ့4 wave နဲ့ပေါင်းပြီးတော့ဒီ omicron နဲ့ delta နဲ့ပေါင်းပြီးတော့မှ delta cron ဆိုပြီးထလာမယ်လို့လည်းတရင်နေရတော့တွေးနေရတယ်။ဘာမှပတ်ဆိုင်ငိုတဲ့ကတံပိုးကကျနေတဲ့ပုံမှာထက်ကျလာတယ်။ကျလာတော့ဟိုဘက်ကိုသူတို့ပေးရတဲ့ဈေးကြီးများတော့ကယ်ရီကနဲ့ဘာကနဲ့တစ်ဆင့်တက်။တစ်ဆင့်အဲ့လိုမျိုးအများအတိုင်းတက်နေမယ်ဆိုရင်တော့ရှင်းရှင်းပြောရင်အောက်ခြေလူလန်းစားတော့ပုံစံမပြေတော့ဘူးပေါ့။ဒါပေမဲ့ကျွန်တော်တို့လည်းကျွန်တော်တို့လက်ထဲမှာရှိသေးတက်နိုင်သေးရတော့ဈေးကိုဥပမာအတက်နိုင်ဆုံးရှော့ပေးပြီးတော့ကျွန်တော်လည်းလုပ်ပေးပါတယ်။လူတွေအားလုံးခက်ခဲဖြစ်နေတဲ့ပုံမှာအဲအားလုံးလည်းညှိပြီးတော့ဒီလိုလေးလုပ်ပေးရင်တော့ပုံစံပြေတာပေါ့။